Myanmar chitte te chitte ya alo go studio de tan shin mono de tan shin so san da thon lo name pe tha de tamee ge le ye phye pyo tin set mu le sa ja ya aw ကျောင်းလာကြပါတော့လူချင်းများချစ်ပရိသတ်များနဲ့ဆန္ဒအောင်အားပေးကြပါတော့ဧည့်သည်တော်ချစ်ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဆန္ဒဆုမွန်တောင်းပါတယ်ရှင်ဆန္ဒထမအောင်ဆုံးဖြတ်ရမယ့်တင်းလေးရတော့တက်ဆိုင်သူတို့လို့အမြင်တင်းလေးပဲဖြစ်ပါတယ်ဒီတင်းလေးကိုမောင်လေးဖူးတောင်းကြဆန္ဒနဲ့တွဲဖက်ပြီးဒီစုပါရမီဖြစ်ပြီးမှာဖြစ်ပါတယ်